ဖေရှားဟာတဘာဝရဲ့အလှတဆဖြစ်ပြီးနှုတ်ပြတင်ရင်ပြီးဆိုပြကြည်လင်းတဲ့အသားရေးစမ်းမှတန်ဆွမ်းတဲ့စံကေတာနဲ့ပန်းနုတို့ရောင်လက်သက်ချေတဲ့အလှတော်ကိုဖေရှားကတလအတွင်ပေးဆွမ်းနိုင်မှာပါတမှုထူးကြသောတဘာဝရဲ့အလှတဆဖေရှား ပါပါရှင်ဒေါက်တာမြန်မာကျမရဲ့ဝက်ဘ်ဆိုက်ရဲ့ Natural Beauty Program လေးကနေကြိုဆိုပါရစေ။ကျမကတော့ Beauty Blogger ကဖြိုးတိပိုင်နေဖြစ်ပါရှင်။ဒီနေ့ကျမတို့နွေရာသီမှာအသားရည်အေးများဖို့အတွက်မျက်နှာကိုဖြန့်မဲ့ Facial Mist လေးတစ်ခုစီစဉ်ထားပါရစေ။အဲ့ဒါလေးကိုပေါင်းပစ္စည်းတွေပါဖြစ်တဲ့ဘလိုလေးတွေလောက်ရတယ်ဆိုတော့ကျမနဲ့တူတူလိုက်ကြည့်လိုက်မယ်နော်။ Lemon juice ကိုတော့သူကအသေးတစ်ခွက်ပေါ့နော်လေမွန်ရဲ့တချမ်းသုံးပါမယ်ပြီးတော့ဒီရှားဆောင်လက်ပတ်ကိုကြတော့လက်ဖက်ရည်စုံလေးနဲ့တစ်စုံဒီ သခွားသီးရဲ့ရှားဆောင်လက်ပတ်ရဲ့ကိုပေါ့နော်အရေးလေးညှစ်လိုက်ပါမယ်အဲ့တော့အခုကျွန်မဒီသခွားသီးနဲ့ရှားဆောင်လက်ပတ်ကိုအရေးလေးညှစ်ပြီးယူပါမယ်သခွားသီးလေးတွေထည့်လိုက်ပါမယ်ရှားဆောင်လက်ပတ်ကိုတော့လက်ဖက်ရည်စုံလေးနဲ့တစ်စုံထည့်ပါမယ် တကယ်လို့ဘလန်ဒါနဲ့လုပ်မယ်ဆိုလို့ရှိရင်ကျမတို့ဒီပါဝင်ပစ္စည်းလေးတွေကိုဘလန်ဒါထဲကိုထည့်အကုန်လုံးရောမွေပြီးတော့အဝတ်တစ်ခုနဲ့ပြန်ပြီးအရေးစစ်ချလို့ရပါတယ်အဲ့လိုဆိုလို့ရှိရင်လည်းသူဒီအရေးညှစ်လို့ရတယ်ပေါ့နော်အဲ့တော့အခုကျမဒီမှာသခွားသီးနဲ့ရှားဆောင်လက်ပတ်အရောအရေးလေးရပါပြီအဲ့ထဲကိုကျမတို့ပါဝင်ပစ္စည်းလေးတွေထည့်ပြီးတော့ရောပါမယ်ခုနကတည်းကပြောထားတဲ့ဒီ
မယ်အခုဒီ lemon juice ခုနကအရင်ညှစ်ထားတဲ့တချမ်းစာကိုထည့်လိုက်ပါမယ်အကုန်လုံးကိုနှံသွားအောင်ရောမှွေလိုက်ပါမယ်ရတော့ဒီဖြန့်မဲ့ facial mist လုပ်မဲ့ပလင်းလေးပေါ့เนาะအဲတခုတတိထားပေးရမှာကဒီ facial mist ထည့်ဖို့တော့เนาะ container လေးကိုဒီပလင်းရွေးတဲ့အခါမှာ matter လေးတထုနဲ့လုပ်ထားတဲ့ facial mist ပလင်းနေမဖြစ်ရပါဘူးဘာဖြစ်လို့လဲဆိုတော့ဒီတဲမှာပါဝင်တဲ့ပါဝင်ပစ္စည်းတွေနဲ့ debut တက်လို့ပါအဲဒီတုံးမဲ့ဆိုလို့ရှိရင်เนาะဒီအရည်သွေးမြင့်နဲ့ပေါ့เนาะ plastic ဒီ facial mist ပလင်းလေးတွေဆိုပို့ပြီးတော့အဆင်ပြေပါတယ်အခုကျွန်မဒီအရဲကို facial mist လေးထည့်လိုက်ပါမယ်အခုဒီကျွန်မပြောတဲ့ facial mist လေးရပါပြီဒီ facial mist လေးကိုကျွန်မတို့ရေခဲတက်တာထဲမှာတစ်ပတ်လောက်ထိထားပြီးသုံးလို့ရပါတယ်သုံးပြုတဲ့အခါကျလို့ရှိရင်တစ်နေ့ကိုသုံးချိန်အထိသုံးပြုလို့ရပါတယ်ဒီ facial mist လေးကရေပြားကိုအေးမြလန်းဆန်းစေတယ်ပြီးတော့နေလောင်ထားတဲ့အရေပြားကိုပြန်လည်တက်တာကောင်းမွန်စေတယ်အမဲစက်တွေတင်းတိတ်တွေမှဲ့ကြောက်တွေကိုမိမ့်မိန်သွားစေတယ်
ဒီမျိုးလုံးနေမို့နေတာကိုလည်းသူကတက်တာစီတယ်ပြီးတော့ချွေးပောက်ကလေးတွေပေါ့နော်ကျမတို့ချွေးပောက်လေးကျဲနေတဲ့ဟာလေးတို့ချွေးပောက်ကလေးတွေပြန်ပြီးတော့ကျင်းစီတယ်မျိုးလုံးနေမို့အစ်တာကိုလည်းသူကတက်တာစီတယ်အသားအရည်ကိုပြန်လဲကောင်းမွန်လာစီတယ်ချွေးပောက်ကလေးတွေကိုလည်းသူကပြန်လဲကျင်းစီပါတယ်အခုဒီ Fisher Miss တွေကပူပြင်းတဲ့ရာသီဥတုတွေမှာဆိုလို့ရှိရင်အသားအရည်ကိုအေးမြစေတဲ့အတွက်အားလုံးသဘောကျကြမှာပါအခုဒီပြောတော့တာလေးတွေကိုလည်း like လုပ်လို့လည်းပြုမယ်ချင်ပါတယ်အားလုံးကြည့်ရှုပေးကြကျေးဇူးများကျေးဇူးများရှင်